အားလုံးပဲမင်္ဂလာပါဗျ Rolling Record Channel မှာပြန်လဲကြိုဆိုလိုက်ပါတယ်ဗျကျွန်တော်တို့အနေနဲ့ထွင်မြန်မာဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့မြန်မာနိုင်ငံအတွက်သွားလာပြတဲ့ခီးစဉ်တွေကိုမျှဝေတင်ဆက်နေတဲ့နေရာမှာအခု Episode 8အနေနဲ့တင်ဆက်သွားမယ့်အစီအစဉ်ကထွတ်တူဒဝယ်ရဲ့အပိုင်းလေးဖြစ်တဲ့ဒဝယ်မြို့အတွင်းလှက်ပတ်လေ့လာခြင်းအစီအစဉ်ရဲ့ဒုတိယပိုင်းဖြစ်ပါတယ်အခုတွေ့မြင်နေရတဲ့လမ်းကဒါကဒဝယ်မြို့ရဲ့လှပဆုံးလမ်းလို့ပြောလို့ရပါတယ်ဗျအဲ့ဒီလမ်းလေးကသူ့ရဲ့တရားဝင်အမည်အနေနဲ့ကတော့အာဇာနီလမ်းလို့တွေ့ရပါတယ်ဒီလမ်းကိုအာဇာနီလမ်းရဲ့အစလို့ပြောရမလားအဆုံးလို့ပြောရမလားတော့မသိဘူးဒီလမ်းရဲ့အဆုံးမှာချောင်းတစ်ချောင်းရှိပြီးအဲ့ဒီမှာတံတားရှိပါတယ်ဒီနေရာကိုကျွန်တော်တို့ကမျောကင်းတံတားလို့တည်ထားပါတယ်ဆောင်းတဲ့ကာလဆိုလို့ရှိရင်တော့ဒီလမ်းလေးကလေချင်ကန်လောက်တဲ့လူတွေလမ်းလျှောက်ကြတဲ့သူတွေနဲ့စီကားနေတတ်တဲ့လမ်းမျိုးလို့သိရပါတယ်။ပြီးတော့ဒီလမ်းဘယ်လဲချမ်းမာကညနေဘက်အစားအစာအဆုံရတဲ့တပွဲညာဈေးတန်းဒီတိပစီဈေးတန်းလည်းရှိရလို့သိရပါတယ်။မနေ့ကဒီလမ်းမှာလေချင်ကန်လောက်လမ်းလျှောက်ရတဲ့အခုဒီသရဘောကနေနေထွက်မြေခွင်းကိုကြီးကြလေးရှိရလို့ဆိုပါတယ်။ဒီသရဘောနဲ့ဖြတ်ပြီးတက်တက်ဆက်သွားမယ်ဖြစ်လို့ရင်တပွဲမျိုးရဲ့မောင်းမကန်ကန်းကြီးကိုရောက်မှဖြတ်ပြီးဘဲကွက်ကိုကွေ့သွားမယ်ဆိုရင်တော့လောင်းလုံးအောက်ရည်ပြူနဲ့ရှင်ကိုရှင်မအဝေးဆုံးဖြစ်တဲ့ရှင်မုံဖျားတော်ကိုရောက်မှလို့သိရပါတယ်။သူမြင်နေရတာကတော့ဒါကဒေတာကန်နေထုတ်လုပ်တဲ့အလှပန်းအုပ်လေးတွေပဲဖြစ်ပါတယ်ဗျဒီဒဝယ်အနာဝန်ကျင်ကရွာတွေကထွက်တာပါဒဝယ်မျိုးကဖုန်းတော်ကြီးအကြောင်းတွေဖျားစီတွေအများအပြားစီစီကားကားရှိတယ်လို့ပဲအခြားဘာသာဝင်တွေရဲ့ဝတ်ကြောင်းတွေဘာသာရေးကြောင်းတွေကိုလည်းတော်တော်များများတွေ့ရတယ်ဗျအချို့ကတော့ကျွန်တော်မှတ်တမ်းတင်ရိုက်ဖို့အခက်အခဲရှိတာကြောင့်မလို့မရိုက်ခဲ့နိုင်ပါဘူးဒါကဒဝယ်ရင်ကျေးမှုပြလိုက်ပါဒီပြလိုက်မှာဒဝယ်ဒေသရဲ့တမိုင်းစဉ်ကိုကြောက်ခက်ဦးကနေစပြီးတော့ပကံခက်တိုင်အောင်ခက်အဆက်ဆက်နေထိုင်ခဲ့မှုဖြစ်စဉ်အထောက်အထားတွေနဲ့စနစ်ကျပြထားပါတယ်။ဒါကဒဝယ်တက္ကသိုလ်ပါ။ဒါကကြတော့ဒဝယ်နည်းပညာတက္ကသိုလ်ပါ။ဒဝယ်တီယူပါ။ဒါကတော့ဒဝယ်အဋ္ဌကတက်ပါ။ဒဝယ်မှာကအခြေခံပညာကျောင်းပေါင်း90နီးပါးရှိတယ်လို့သိရပါတယ်။ကျွန်တော်တို့ရောက်ဝတဲ့မြို့တွေထဲမှာဒဝယ်မြို့ကတော့ထူးထူးခြားခြားကိုပဲလမ်းသွေပြီးတော့လမ်းငယ်တွေတော်တော်လေးများတယ်မြို့လို့ပြောလို့ရတယ်ဗျ။ဟိုပင်မလမ်းမကြီးတွေရှိတယ်ပြီးတော့လို့ရှိရင်အဲ့ဒီကနေပြီးတော့ဂျားဖြက်လမ်းဖြက်လမ်းဖြက်လမ်းတွေကလည်းအများကြီးရှိတာဆိုတော့ကျွန်တော်တို့သွားဖို့သမျှမြို့ထဲမှာတော့လမ်းတော်တော်လေးရှုပ်တဲ့မြို့လို့ပြောလို့ရတယ်ဗျ။အခုဘယ်ဘက်မှာတွေ့ရတာကဒါကဒဝယ်စီးရုံကြီးပါဗျ။ဆိုတော့ကျွန်တော်တို့အခုဒီဒဝယ်မြို့တွေကိုရှောက်ကြည့်တဲ့အချိန်မှာ Google Map သုံးဒီလိုမျိုးပဲသွားပြီးမှအဆင်ပြေတယ်ဗျ။ဘာလို့လဲဆိုတော့ကျွန်တော်တို့ဒီမှာအရပိုင်းတချို့နေပြပြီးမယ်လေ။လမ်းတွေကိုမမှတ်မိဘူးဗျ။ဒီကလမ်းတွေကတော်တော်လေးရှုပ်ရှုပ်တူတူရှိတယ်။နောက်ဒီမှာကတခြားကနေလာတယ်ဆိုလို့ရှိရင်ပထမအဆုံးထင်နေရှားရှားသတိထားမိတာဘာလဲဆိုတော့ဒဝယ်ရိုးရာပုံစံအိမ်တွေကိုရှေ့မှုမပြတ်ထိမ့်သိမ်းထားတယ်။အခုလက်ရှိအချိန်အထိပဲအချို့ဆိုတသက်ရဲ့ကောင်းကောင်းမွန်မွန်ရှိနေသေးတယ်။ဒါကတော့တကယ်ကြီးကျူးစရာကောင်းတဲ့ကိစ္စတစ်ခုပါဗျ။ဒဝယ်မြို့ရဲ့နေရာအနှံ့အပြားမှာဒီဒဝယ်အိမ်ပုံစံရိုးရာအိမ်ပုံစံတွေကိုအတော်များများတွေ့နေရပါသေးတယ်ဗျ။ဒါကအခြားမြို့တွေမှာတွေ့ရခဲ့တဲ့မြင်ကွင်းဖြစ်ပါတယ်။အဲ့လိုရှီအောင်အိမ်တွေရှိနေတယ်လို့ပဲဒီဘက်ခက်ခဲအဆောက်အဦတွေကလည်းသူ့အနေနဲ့သူထိုက်တဲ့တယ်လို့တသက်ရဲ့ရဲ့တော့ရှိပါတယ်ဗျ။မြို့ပြအိမ်ကရက်နဲ့ညီညွတ်တဲ့မြို့တစ်မြို့လို့ပြောလို့ရပါတယ်ဗျ။အခုကတော့ကျွန်တော်တို့ဒဝယ်မြို့ရဲ့ထွက်ကုန်ပြီးလက်ဆောင်အဖြစ်ဝယ်သွားလို့ရတဲ့ပစ္စည်းတွေအဲ့လိုရတဲ့ဆိုင်မျိုးတွေကိုကျွန်တော်တို့လိုက်ကြည့်တာဗျ။ရေထွက်ပစ္စည်းအတိတ်ကထွက်တဲ့မြို့ဆိုတော့အဲ့ဒါနဲ့ပတ်သက်တာတွေများတယ်ပေါ့ဗျာ။အခုဒါဆိုလို့ရှိရင်ဒါငမန်းရေဗျ။ငမန်းရေကုန်ပေါ့။အဲ့ဒါကသူတို့တုတ်စားတာတို့ဘာလို့လုပ်တယ်လို့ပြောတယ်။ဒါတော့တငင်းသီးဗျ။ဒါပိနေမှုပေါ့ပိနေမှုဒါက၅စီပေါ့ဒါကပိနေရီမို့အ၆ဗျဒါတော့တရက်ပြင်းပြီးတော့ယူစုံနေဗျဒါကတော့ယူစုံထုတ်နေဒါကတော့နာမည်ကျော်ငပိညင်ငပိตัวเลต้าควายสิบ่ตัวซีนเน่จ่อตัวตะใบตาโอ้ตะตาซาวตัวก้าวโหอีกันมะลี่จ่อบี้อโชว์ละตัวบะโซเน่ลงมาหญิงกะปิ
ဒါသူတို့မေးကြည့်တော့တပိတ်တော့30ပါဒါပါလေအဲ့ဒါလားစီသူတို့မကြီးကောက်လို့ပြောတယ်ဒါပေမဲ့ကျွန်တော်တေချာလိမ့်လာတော့လေအဲ့ဒါကတိဖုလို့ခေါ်တယ်ဗျဒါတွလို့စီဒါတော့တပွဲနာမည်ကျော်ကန်းစော်စီငါမဟုတ်ဟောက်ကပြားရည်ဗျအခုနဒါလည်းမြင်ကပြီပဲဗျတပွဲနာမည်ကျော်မြင်ကပြီဒါတော့တပွဲခါကျိုးလို့ခေါ်တယ်သူတို့ဟုတ်ကဲ့ဒါကတော့အချင်းစိန်ထားတာပစွန်ချင်းကင်းမွန်ချင်းဒါတွေကတော့တော့မဟုတ်ဆုံးပဲဗျဒီမှာကတော့လေဒါမဟုတ်ဆိုင်ဒါဒူးရင်သီးတွေဗျဒါဒူးရင်သီးဒူးရင်သီးဂျူရီယာဒူးရင်သီးဒါတော့ဒီမှာထွက်တဲ့မုံဗျဒီမုံတိုက်ကနေသူတို့ပသာသူတို့ထုတ်တဲ့မုံနေဒါကတော့ဒဝဲမြူရင်းလန်းနေဖြစ်ပါတယ်ဗျဒဝဲရက်ကတကယ်တော့မြမမင်းနေယူတဲ့အောင်စစ်ချီတဲ့အချိန်မှာစစ်လန်းကြဒါကြောင့်မလို့ပုဂံခစ်တဲကပဲအဆက်ဆက်အကူလူရှိခဲ့တယ်လို့ယူဆပါတယ်ဒဝဲလူမျိုးတွေကမြမအမျိုးသားတွေကိုဂန်သားလို့ခေါ်ကြပါတယ်ပုဂံသားပြည်ရင်ယုံခေါ်တာကိုခမန်းနိုင်ပါတယ်မြမမှုကိုထုတ်ပေါ်တဲ့ရှုပ်ပုံဏီတန်းစာအုပ်မှာမြမတွေရဲ့နန်းတွေဆောင်မှာဒဝဲဆောင်ဆိုပြီးရှိကြောင်းဖော်ပြထားပါတယ်အဲ့ဒီဒဝဲဆောင်မှာစင်ပြူများရှင်မင်းကြီးကဒဝဲကခေါ်ဆောင်လာတဲ့ဒဝဲသားတို့ကိုချီးမြှောက်ခါစားစေသောအဆောင်ဖြစ်ကြောင်းလည်းသိရပါတယ်ဗျဒဝဲမျိုးရင်းလမ်းများဖြစ်ပါတယ်ဒီဟာကတော့ဒဝဲမျိုးရဲ့ကန္နာလမ်းဖြစ်ပါတယ်ဗျဒဝဲမျိုးရှုခင်းသားလို့ပြောရင်လည်းရတဲ့နေရာဖြစ်ပါတယ်ဟိုဘယ်ဘက်ချမ်းမှာတော့စားတော့ဆိုင်တန်းလေးတွေတော်များများရှိတယ်ဗျဒါကတော့ပန်းချံမှာဟုတ်ပါမှာရှိနေတာကဒဝဲမြစ်ဖြစ်ပါတယ်ဒဝဲမြို့ကို DAWEI ဒဝဲနဲ့အခုပေါင်းကြပါတယ်အဲအချို့ကတော့ဟိုအရင်ကပေါင်းတယ်လို့ TAVOY နဲ့ပေါင်းကြသူတွေလည်းရှိပါတယ်ဒါဒဝဲမြစ်ကမြင်ကွင်းဖြစ်ပါတယ်ဗျဟုတ်ကဲ့ကျွန်တော်ဒီဒဝဲကန္နာလေးမှာကန္နာဘက်ကမြင်ကွင်းတွေကိုကြည့်ကြရင်းနဲ့ကျွန်တော်ဒီဒဝဲလူမျိုးတွေတည်ဆိုလေးရှိတဲ့ဒဝဲဒင်းချင်းအကြောင်းကျွန်တော်မိတ်ဆက်ပေးပါရစေဗျဒဝဲလူမျိုးတွေတည်ဆိုကြတဲ့ဒဝဲဒင်းချင်းကဒဝဲရီကြားမှာကြော်ကြားတဲ့ယဉ်ကျေးမှုအမှုပညာတစ်ခုဖြစ်ပါတယ်။မြမဦးစီပိုင်းနဲ့အနေနဲ့ဆင်တယ်လို့ဆိုရပါမယ်။ဒင်းချင်းကိုတယောက်ကတိုင်ပြီးတော့အများကတံမြိုင်လိုက်ဆိုကြတာမျိုးပါ။အဲတကယ်တော့ဒဝဲရီရဲ့မိုးခွန်တေးဆိုလို့ကျွန်တော်နဲ့သိမဆိုင်လာပါဘူး။ဥပမာအမိုးမွားပဲကြားလေးပြီးမိုးကြီးလေးကြီးလာလေးပြီးမိုးမိုးဝါလိုက်ပါမို့ဆိုတာမျိုးကအချိန်ကကြောင်းသားဘဝမှာတည်းကရင်းနှီးခဲ့ကြတာမျိုးပါ။အဲပြီးတော့ဗျာစီတီတရားမှာဆိုကြလိမ့်ရှိတဲ့ကော်ထောင်းတေးတွေကိုလည်းဒဝဲဒင်းတန်နဲ့ဆိုကြလိမ့်ရှိပါတယ်။အဲ့တော့ကျွန်တော်ကတော့ဒီဒဝဲဒင်းချင်းကိုဒင်းတချင်းကိုဒဝဲတန်နဲ့ဘယ်လိုဆူလဲဆိုတာလေးအာကျွန်တော်မြည်ဆန်းကြည့်အောင်ဗျနော်ကျွန်တော်အခုကြီးတောင်းထားတာလေးရှိပါတယ်တချင်းကရေလေမမီချောတာအဲအနာသူသောမကန်းနာမတာဖို့ဆိုင်မအေးလန်တော့လိုက်လန်ခီနာလန်ငယ်မအေးပါပေါကလေဟဲ့အလိုဟုတ်ကဲ့ကျွန်တော်တို့ဒဝဲမျိုးအကြောင်းတင်ဆက်လာတာလဲအပိုင်းလေးပိုင်းရှိသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ဒဝဲမျိုးအကြောင်းတင်ဆက်မှုကိုဒီမှာပဲရန်နာခွင့်ပြုပါဗျကျွန်တော်တို့နောက်တစ်ပတ်မှာတော့ဒဝဲနဲ့အနီးဆုံးဖြစ်တဲ့မောင်မကန်ကန်ကြီးအကြောင်းကိုတင်ဆက်တော့မှာဖြစ်ပါတယ်ဗျကျွန်တော်တို့တင်ဆက်မှုတွေကိုဆက်လက်ကြည့်ရှုပေးနိုင်မှုအတွက် channel လေးကို like and subscribe လုပ်ရင်းနဲ့ notification ခေါင်းလောင်းလေးလည်းနှိပ်ထားပေးကြပါအောင်ဗျခုလိုကြည့်ရှုပြီးရတဲ့အတွက်ကျေးဇူးပါဗျ